မျိုးရပြန်လဲတင်မြဲရေလုပ်ငန်းစဉ်တွေကိုမဖြစ်မနေအကောင့်တွေဖော်ရမယ့်အချိန်ရောက်ရှိနေပြီဖြစ်တည်တိုင်းတုမှုကိုမှုကင်ဆွဲနေပါကနိုင်ငံရဲ့အကြက်တဲကိုကြော်လောင်းနိုင်မှာမဟုတ်ဘူးလို့ချမ်းပြည်ပြန်လဲထူထောင်ရေးကောင်စီ RCSS ဥက္ကဋ္ဌပိုချိုချီရွတ်စစ်ကပြောပါတယ်အော်တိုဘာ15ရက်နေ့ကနေပြည်တော်မှာကျင်းပခဲ့တဲ့တနင်္ဂနွေလိုအပြစ်ခရက်ဆက်ရေးတဘောတူစာချုပ် NCA ရှင်းနှစ်ပြည့်အခမ်းအနားတွင်ပြောကြားတဲ့မင်းကွန်းမှာ၎င်းကထည့်သွင်းပြောကြားခဲ့တာပဲဖြစ်ပါတယ်ဒီနေ့ကာလဟာအမျိုးသားပြန်တဲ့တည်မြဲရေးလုပ်ငန်းရှင်ကိုမဖြစ်မနေအကောင်အထည်ပေါ်ရမယ်အထင်ရောက်နေပါပြီဒီအတော့ပိုက်ဆိုင်သူများအကြာယုံကြည်မှုဒီဆောင်နိုင်ရေးကလေးလိုအပ်နေပါတယ်ပို့မှုကောက်မှုအတေဆွဲကန်နေကြမယ်ဆိုရင်လက်ရှိနိုင်ငံရဲ့အကြက်အတီးကိုကျော်လွန်နိုင်မှာမဟုတ်ပါဘူးကျော်တင်စီစီကန်တန်မတ်ချက်များမပါစီတဲ့ဆွေနှွေညနိုင်ချင်းကတာပြည်ထောင်စုကြီးရဲ့ထရက်လန်ဖြစ်ပါတယ်နိုင်ငံတကာမိသားစုနိုင်ငံတကာမိသားစုကြီးကိုလည်းမိမိတို့တိုင်းပြည်ရဲ့အကြအတီးကိုအားလုံးပါဝင်ပြီးအထူးပဲပြည်ဝတဲ့နိုင်ငံရေးဆွေးနွေးပွဲများဖြင့်ဆွေးနွေးအဖြေရှာတွားနိုင်ပန်ဘောကုန်ကြီးကြဖို့အဆိုပြုတိုက်တွန်းလိုပါပဲ NCA ရှင်းနှစ်ပြည့်အခမ်းအနားကိုအပြစ်ရလက်မှတ်ရေးထိုးထားတဲ့ RCSF ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKPA ကရင်မြို့သားအစည်းအရုံးကရင်မြို့သားလူမျိုးရေးတပ်မတော်ငြိမ်းချမ်းရေးကောင်စီ KNU KNLA PC ရခိုင်ပြည်လူမျိုးရေးပါတီ AMB ပိုးမြို့သားလူမျိုးရေးအဖွဲ့ချုပ် PNNO မွန်ပြည်တပ်ပါတီ NSP လာဟုဒီမိုကရက်တစ်အစည်းအရုံး ADU တို့တက်ရောက်ခဲ့ပါတယ်2022ခုနှစ်ဖေဖော်ဝါရီတနင်္ဂနွေကမြန်မာတပ်မတော်မှအာဏာရယူလိုက်တာကြောင့် NCA ပြက်ပြက်ပြီးလို့ဆိုကအဲ့ဒီအခမ်းအနားကိုကရင်မြို့သားအစည်းအရုံး KNU ရှင်းမြို့သားတပ်ဦး CNM နဲ့မြန်မာနိုင်ငံလုံးဆိုင်ရာကြောင်တမ်းများဒီမိုကရက်တစ်တပ်ဦး APF တရတို့ဟာတက်ရောက်ခြင်းမရှိခဲ့ပါဘူး။လက်ရှိနိုင်ငံရဲ့အကြတဲ့ကြောင့် NCA အကောင့်ထဲပေါ်မှုဟာရန်နာသွားခဲ့ရတယ်လို့ NCA ရှင်းနှစ်ပြည့်အခမ်းအနားတို့တက်ရောက်လာတဲ့ KNU ဥက္ကဋ္ဌဟောင်းစောမှုသူစေဖို့ကပြောပါတယ်။ပြီးခဲ့တဲ့ကာလမှာတနင်္ဂနွေလုံးပြစ်ခတ်တိုက်ခဲ့မှုရစေရေးသဘောတူစာချုပ် NC ကိုဆက်လက်အကောင့်ထဲပေါ်ရမှာအောင်မြင်သင့်သလောက်အောင်မြင်မှုမိခဲ့ခဲ့သလိုနိုင်ငံရဲ့အကြအတီးကြောင့် NC အကောင့်ထဲပေါ်မှုမှလည်းရတားသွားခဲ့ရပါတယ်ကျွန်တော်တို့အားလုံးကမိမိတို့အသီးသီးရဲ့ဆန္ဒသဘောထားတွေကိုသာရှေ့တန်းမတင်ပဲအပြန်အလှန်လေးစားတံပိုးထားမှုနဲ့အမျိုးသားပြန်လည်တင်မြရေးဦးတည်ကညှိနှိုင်းဖြည့်ရှင်းချဖို့ကိုလည်းသက်ဆိုင်ရာအားလုံးကိုတောင်းဆိုလိုပါတယ်လက်ရှိမှာ NCA စာချုပ်ကိုတိုင်းဒါလန်နိုင်ငံအဖွဲ့အစည်း10ဖွဲ့ကလက်မှတ်ရေးထိုးတာကြောင့်မရေးထိုးရတဲ့တိုင်းဒါလန်နိုင်ငံအဖွဲ့အစည်းတွေကိုလည်းဖိတ်ခေါ်ကြောင်းနာဆကဥက္ကဋ္ဌကပြောပါတယ်။ဒါ့ပြင်နိုင်ငံရေးခံယူချက်တဘောထားတွေမူတွေကွဲလဲမှုတွေကြောင့်တိုင်းပြည်မှာလက်နက်ကိုင်ပြည်ပခါတွေဆက်လက်ဖြစ်ပွားနေပြီးဒီခေတ်အချိန်ထိဖြည့်ရှင်းနိုင်ရှင်းမရှိဘဲဖြစ်နေပါတယ်။